င်္ဂလာပါ DB ဖက်ချက်ကကြိုဆိုလိုက်ပါတယ် online social media ပေါ်မှာပြန့်နှံ့နေတဲ့သတင်းတုသတင်းမားတွေကိုစစ်စစ်ဖော်ထုတ်ပြီးသတင်းအသိပညာပေးနေတာဖြစ်ပါတယ် DB ဖက်ချက်စီစဉ်နေနဲ့ထုတ်လွှင့်မှု3နှစ်ကျော်လာတာနဲ့အမျှ2024ခုနှစ်ထဲမှာ season 4ကိုတိုးမြှင့်ပြောင်းလဲပြီးဆက်လက်တင်ဆက်ပေးနေပါတယ်ကျွန်မကတော့တင်ဆက်သူအိမ်ပါပထမဆုံးအနေနဲ့လက်ရှိကာလမှာပြည်ပထွက်လူအားများလာနေခြင်း online လူမှုကွန်ရက်ပေါ်မှာ password page 2တွေအချိန်ကြိုက်များပြားလာနေတဲ့အကြောင်းကိုအသိပေးပြောကြားလိုပါတယ်။ password service မြန်မာ password မြန်မာ service ဆိုတဲ့နာမည်တွေနဲ့ဖွင့်ထားတဲ့ facebook page 2တွေများပြားရှိနေပြီးစာမျက်နှာပေါင်း200ကျော်အထိရှိနေတာတွေ့ရပါတယ်။ပြည်သူစစ်မှုထမ်းဥပဒေထွက်ပေါ်လာပြီးနောက်ပိုင်းမှာပြည်ပထွက်လူသူတွေများလာတာနဲ့အချိန်ကြိုက်ပြီးတော့ password အမြင်ရမယ် QR code ယူပေးမယ်PJ ကနေ PV ပြောင်းပေးမယ်ဆိုတဲ့စာတွေ password လုပ်လို့သူတွေကိုဆွဲဆောင်ထားတာပါဒါပေမဲ့အဲ့ဒီ Facebook စာမျက်နှာကိုစစ်ဆေးကြည့်တဲ့အခါမှာတော့ page အစ်စ်တွေဖြစ်နေတဲ့အပြင် page အများစုကတော့တခြားနာမည်တွေကနေ password service မြန်မာလို့ပြောင်းထားတာဖြစ်ပြီးညာဆိုင်အောင်ချင်းငွေလုပ်ငန်းလိုအပ်ရင်ခေါ်ပါဆယ်လီဆောင်ရတနာ PK ထွန်းမုံမြင့်အောင်စတဲ့နာမည်တွေကနေပြောင်းထားတာပါညာဆိုင်အောင်ချင်းငွေလုပ်ငန်းဆိုတဲ့ page ကနေFacebook service မြန်မာလို့အမည်ပြောင်းထားတဲ့ Facebook လူမှုကွန်ရက်စာမျက်နှာကို DB fact check က service ရယူလို့သူအနေနဲ့မေးမြန်းကြည့်တဲ့အခါမှာ password ရဖို့အတွက်မှတ်ပုံတင်မူရင်းနဲ့အိမ်နောက်စုတကောင်စီမူရင်းတက်ပုံကိုတောင်းပြီး10ရက်နဲ့ password ရဖို့9သိန်းကျပ်ကြမယ်လို့ဆိုပါတယ်။ရုံးခန်းလိပ်စာကိုမေးမြန်းကြည့်တဲ့အခါမှာလည်း booking တင်ပြီး QR ယူပေးပါ QR လျှောက်ပေးပါလို့သာပြန်လဲဖြေချပြီးအပြင်မှာလူချင်းတွေ့ပြီးဆွေးနွေးဖို့အတွက်လိပ်စာလုံးဝမပေးပါဘူး။တချို့ page တွေမှာဆိုရင်ပတ်စုံမရပဲငွေလင်ခံရသူတွေရဲ့မှတ်ချက်တွေကို page review တွေမှာတွေ့ရပါတယ် follower 21k ရှိတဲ့ပတ်စုံမြန်မာ service နာမည်နဲ့ဖွင့်ထားတဲ့ Facebook စာမျက်နှာရဲ့ review မှာဆိုရင် scammer page အလင်းခလိုင်းရပါတယ် fake appointment တွေနဲ့လိမ်တာပါမယုံမှန်းနဲ့ဆိုပြီးငွေလင်ခံရသူတွေရဲ့ review တွေမှာတွေ့ရပါတယ်ဒါအပြင်အဲ့ဒီ page မှာပဲ April 9ရက်နေ့ကတင်ထားတဲ့ post ရဲ့ comment တွေမှာပတ်စုံဝန်ဆောင်မှုအမှန်တကယ်ပေးနေတယ်လို့ထောက်ခံရေးသားနေတာကိုလည်းတွေ့ရပါသေးတယ်အဲ့ဒီလိုထောက်ခံရေးသားတဲ့ comment ပိုင်ရှင်တွေရဲ့ account တွေကိုစစ်ဆေးကြည့်လိုက်တဲ့အခါမှာ account ပိုင်ရှင်တွေရဲ့နာမည်တွေကမတူပေမဲ့ account ထဲမှာတင်ထားတဲ့ post တွေကစင်တူဖြစ်နေတာမို့လို့ password လုပ်လို့သူတွေကိုလိမ်ဖို့အတွက် account တွေနဲ့ comment တွေမှာပါဝင်ရင်းနေတာကိုစစ်ဆေးတွေ့ရှိရပါတယ်။လက်ရှိမှာတော့ password လျှောက်ထားလို့သူတွေအနေနဲ့စစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးရဲ့ website ဖြစ်တဲ့ www.passport.gov.mn မှာကိုယ်တိုင် online appointment ပြုလုပ်တာကစိတ်ချဆုံးဖြစ်နေပါတယ်။ဒါကြောင့် password လျှောက်ထားလို့သူတွေအနေနဲ့ Facebook ပေါ်မှာအလွယ်တကူဖွင့်နိုင်တဲ့စာမျက်နှာတွေကနေအမြင်ရတယ်ဆိုတဲ့မလုံးပေးရေးသားမှုတွေ password အမှန်တကယ်ရကြောင်းထောက်ခံရေးသားတဲ့ account တွေရဲ့မြောက်ပင့်ပေးတဲ့ comment တွေကိုအလွယ်တကူမယုံကြည်ကြဖို့တော်မီလောင်ရတားကောင်ချနေမခံရစေဖို့နဲ့တိတ်ချစစ်စစ်ဖို့လိုအပ်ကြောင်းသတိပေးပြောကြားလိုပါတယ်ဆက်လက်ပြီးတော့ပြီးခဲ့တဲ့အပတ်တွင်လူမှုကွန်ရက်တွေပေါ်ပြန့်နှံ့ခဲ့တဲ့သတင်းအမှားတွေကိုစစ်ဆေးပေးပါမယ်ပထမဆုံးအနေနဲ့နှွေဦးတော်လှန်ရေးအတွင်စစ်ကောင်စီကိုခုခံတိုက်ခိုက်ရာမှာထင်ရှားတဲ့ခေါင်းဆောင်တွေဖြစ်တဲ့ဗိုလ်ရာဘောထိခိုက်ဒဏ်ရာရရေဘလူးတေဆုံးဆိုပြီးပြန့်နှံ့တဲ့အကြောင်းကိုအရင်ဆုံးစစ်ဆေးပေးပါမယ်။ကရင်ပြည်နယ်ကလူသိများတဲ့ဗိုလ်ရာဘောတိုက်ပွဲမှာဘုံထိမှန်ပြီးမြောက်ရီစေးရုံမှာကုသမှုခံယူနေရပြီးတပ်တာပါကအင်းစိန်ထောင်ပို့မယ်ဆိုတဲ့အကြောင်းအရာတွေပြန့်နှံ့ခဲ့ပါတယ်။Snow Queen Telegram Channel ကနေ April 22ရက်နဲ့23ရက်နေ့မှာဖြန့်ဝေခဲ့တာဖြစ်ပြီး Facebook ပေါ်မှာလည်းအဲ့ဒီအကြောင်းအရာတွေကိုပြန့်နှံ့ခဲ့တာတွေ့ရပါဗျ။မွန်ပြည်နယ်ကားလို့လူသိများတဲ့ရေဘလူးလောက်ကြံခံရတယ်ဆိုပြီးတိတ်ဆုံးနေတဲ့ရုပ်ပုံအလောင်းနဲ့ Facebook လူမှုကွန်ရက်ပေါ်မှာ April 24ရက်နေ့ကဖြန့်ဝေနေတာကိုတွေ့ရပါဗျ။ဒီအကြောင်းအရာတွေကိုစစ်ဆေးကြည့်တဲ့အခါမှာအတိမပြုတ်နိုင်သေးတဲ့တစ်ဖက်သက်ဖော်ပြချက်တွေနဲ့သတင်းအမှားဆိုတာကိုစစ်ဆေးတွေ့ရှိရပါဗျ။ဗိုလ်ရာဘောမြောက်ရီစေးရုံမှာကုသမှုခံယူနေရပြီးတပ်တာပါကအင်းစိန်ထောင်ပို့မယ်ဆိုတာနဲ့ပတ်သက်လို့ကရင်ဒေသတွင်းသတင်းဌာနနဲ့လွတ်လပ်ပြီးယုံကြည်စိတ်ချတဲ့သတင်းဌာနတွေမှာဖော်ပြထားတာမရှိပါဘူး။ဒါကြောင့်ဒီကြောင်းရဟာကရင်ပြည်နယ်တွင်းတိုက်ပွဲအပြင်းထန်ဖြစ်နေချိန်အခြေမြင့်မရှိထွက်ပေါ်လာတဲ့တစ်ဖက်သက်ဖော်ပြချက်ပဲဖြစ်ပါတယ်။ရေဘလူးလောက်ကြံခံရတယ်ဆိုပြီးဖြန့်ဝေထားတဲ့ပုံကိုစစ်ဆေးကြည့်ရမှာတော့ပြီးခဲ့တဲ့2024ခုနှစ်ဇန်နဝါရီလ10ရက်နေ့တုန်းကစကိုင်းတိုင်းမုံရွာမြို့နယ်ညောင်ဖြူပင်ရွာတိုက်ပွဲမှာကြဆုံးခဲ့တဲ့အသက်25နှစ်အရွယ်စီရီယန်စစ်သားရဲဘော်ဂျေးရဲ့ရုပ်ပုံအလောင်းပဲဖြစ်ပါတယ်။ဒါအပြင်ကျမ်းမာစွာရှိနေတဲ့အကြောင်းကာယခရီးရေဘလူးကိုတိုင်းဧပြီလ24ရက်နေ့မှာသတင်းမီဒီယာတွေကိုတုံ့ပြန်ဖြေကြားထားတာရှိပါတယ်။ဒါကြောင့်ဒီအကြောင်းအရာဟာသတင်းအမှားပဲဖြစ်ပါတယ်။ထင်ရှားတဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ဘက်ကခေါင်းဆောင်ပိုင်းတွေတိတ်ဆုံနေဆိုတဲ့သတင်းအမှားတွေမကြာခဏဆိုသလိုပြန့်နှံ့ခဲ့ပူပါတယ်။နိုင်ငံတော်ကတိုက်ပွဲတွေပြင်းထန်နေချိန်မှာစစ်ကောင်စီဟာ
ဒီလိုသတင်းမှားတွေနဲ့သာကြားခံနေရတဲ့အနေအထားဖြစ်နေပြီးဒီလို့သတင်းမှားတွေကိုစစ်ကောင်စီအကြောင်းထောက်ခံရေးသားနေတဲ့ Telegram KNDF တွေခိုးအောင်နေတဲ့ကယားပြည်နယ်ကုန်းတာရွာနေရာတွေကိုဘုံကျဲရှင်းလင်းနေဆိုတဲ့အကြောင်းပါဓပုံသုံးပုံနဲ့ဖြန့်ချီထားတာဖြစ်ပြီးအဲ့ဒီဓပုံတွေထဲမှာနေအိမ်ကားနဲ့ပပက်လေကားပျက်စီးနေတာတွေနဲ့အပျက်အစီးပုံတွေကြားမှာလူတချို့ကြည့်နေတာတွေပါဝင်ပါတယ် ဓပုံတွေကိုကြိရှိသူပေါင်း4400ကျော်ရှိနေပြီဖြစ်ပါတယ် ဒီတပ်ပုံကိုစစ်ဆေးကြည့်တဲ့အခါမှာတစိမ့်တပိုင်းမှားယွင်းနေတာကိုတွေ့ရပါတယ်။ကုန်းတာရွာကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်တာဟာအမှန်တကယ်ဖြစ်ပေမဲ့ဗျူအော့ဆုအကောင့်ကရေးသားသလိုKNDF တွေခိုးအောင်းနေဆိုတဲ့အချက်ကတော့မှားယွင်းနေပါတယ်။လွိုက်ကော်မျိုးကုန်းတာကျေးရွာကိုစစ်ကောင်စီတပ်ကဧပြီလ20ရက်နေ့မှာဘုံကျဲတိုက်ခိုက်လို့ကလင်းနှုတ်အပါဝင်မိသားစု6ဦးသေဆုံးပြီးဒဏ်ရာရသူ
ကျွန်တော်တို့ကလည်းဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ပြောပြမယ်ဆိုတဲ့အချက်ကိုတော့ကျွန်တော်တို့ကလည်းဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြောပြမယ်ဆိုတဲ့အချက်ကိုတော့ကျွန်တော်တို့ကလည်းဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြောပြမယ်ဆိုတဲ့အချက်ကိုတော့ကျွန်တော်တို့ကလည်းဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြောပြမယ်ဆိုတဲ့အချက်ကိုတော့ကျွန်တော်တို့ကလည်းဒီနေ့ကိုပြန်ပြီးတော့ဆက်လက်ပ
ဒီကနေ့ကျွန်တော်တို့ကပုံကျဲတယ်ဆိုတဲ့အချက်ဟာမှန်ပေမဲ့ခင်ရန်DF တွေခိုးအောင်တယ်ဆိုတဲ့အချက်ကတော့မှားယွင်းနေပါတယ်စစ်ကောင်စီဘက်ကမကြာခဏဆိုသလိုပြည်သူတွေနေထိုင်ရနေရာတွေကိုအကြောင်းမဲ့ပုံကျဲတိုက်ခိုက်မှုတွေပြုလုပ်နေပြီးပုံကျဲတိုက်ခိုက်မှုတွေပြီးရင်လည်းဒီလိုသတင်းမှားတွေကိုစစ်ကောင်စီကိုထောက်ခံရေးသားနေတဲ့ တရင်မှဖြစ်စဉ်တွေကိုအခြေခံပြီးလူတို့လိုချက်ကရေးသားတာဒါမှမဟုတ်လိုရာဆွဲရေးသားထားတဲ့သတင်းတွေလူမှုကွန်ရက်ပလက်ဖောင်းမျိုးစုံပေါ်မှာအချိန်နဲ့အမျှသတင်းအမှားတွေပြန့်နှံ့နေတာကြောင့်လွတ်လပ်ပြီးယုံကြည်စိတ်ချတဲ့သတင်းဌာနကဖော်ပြချက်တွေနဲ့အရင်ဆုံးတိုက်ဆိုင်စစ်ဆေးပြီးမှယုံကြည်မျှဝေဖို့အကြံပြုလိုပါတယ် နောက်ထပ်စစ်ဆေးပေးမှာကတော့ တရာတစ်ခုအနီးရဟန့်ရင်နဲ့အနီးကပ်ပစ်ခတ်နေတဲ့ဗီဒီယိုကိုရှမ်းဘာသာစကားနဲ့ဖော်ပြထားတဲ့ဗီဒီယိုပို့စ်အကြောင်းပါကြာချိန်16စက္ကန့်ရှိတဲ့အဲ့ဒီဗီဒီယိုကိုမောင်ထိုင်မောင်ပလိုင်နာမည်နဲ့အကောင့်ကနေဧပြီလ23ရက်နေ့မှာဖြန့်ဝေထားတာဖြစ်ပြီးကြည့်ရှုသူပေါင်း1.3ချောက်တန်းကျော်ရှိနေပါတယ်ပထမဆုံးအနေနဲ့စစ်ဆေးတွေ့ရှိရတာကတော့ရှမ်းဘာသာနဲ့ရေးထားတဲ့ကပ်ရှင်ရ
ဒီဗီဒီယိုကိုစစ်ဆေးကြည့်ရမှာတော့ဗီဒီယိုပါဒရာပုံစံနဲ့ထိုင်းနိုင်ငံမဲဆောက်နဲ့မြန်မာနိုင်ငံမြရီနယ်စပ်ရှိချစ်ချစ်ရေးဒရာပုံစံတွေနဲ့ကွဲလွဲနေတာကိုတွေ့ရပါတယ်။ မဲဆောက်မြရီနယ်စပ်ကိုဖြတ်တန်းသွားလာလို့ရတဲ့တရားနှစ်ဆင်းရှိပြီးဗီဒီယိုပါဒရာပုံဟာတရားအမှတ်တက်နဲ့ရောတရားအမှတ်နှစ်ပုံစံနဲ့ပါကွဲလွဲနေတာကိုတွေ့ရပါတယ်။တရားချင်းကလမ်းအနေထားတရားတိုင်နဲ့တရားပုံစံတွေကွဲလွဲနေတာကိုစစ်ဆေးတွေ့ရှိရပါတယ်။ဒါပြင်ဒီဗီဒီယိုကို Voice of Northern မြန်မာလို့အဓိပ္ပာယ်ရတဲ့စာကိုတရုတ်ဘာသာနဲ့ ရေးထားတဲ့ယူကျုပ်ချန်နယ်တွေကနေဧပြီလ9ရက်နေ့မှာဖြန့်ဝေထားတာတွေ့ရပါတယ်။ အခုမှသိတယ်ဒီရိုက်ကွင်းကထိုင်းနိုင်ငံထဲမှာရိုက်တာဆိုပြီး Instagram လူမှုကွန်ရက်အကောင့်တစ်ခုမှာဧပြီလ12ရက်နေ့မှာဖော်ပြထားတာမျိုးတွေ့ရပြန်ပါတယ်။ဒါကြောင့်ဒီဗီဒီယိုဟာမသက်ဆိုင်တဲ့ဗီဒီယိုကိုသုံးပြီးမျှရီကအဖြစ်ပြဲဆိုပြီးပုံဖော်ထားတဲ့သတင်းအမှားပဲဖြစ်ပါတယ်။ဗီဒီယိုတစ်ခုကိုမသက်ဆိုင်တဲ့စာသားနဲ့တွဲပြီးလူသလိုဖော်ပြတာကိုသတိရှိဖို့ပြောကြားလိုပါတယ်။လူမှုကွန်ရက်ပေါ်မှာကြည့်ရှုသူများတိုင်းပြန့်နှံ့မှုများတိုင်းလည်းသတင်းအမှန
ကိုတက်တယ်လီဂရမ်ချန်နယ်ကနေဧပြီလ25ရက်နေ့မှာဖြန့်ဝေထားတဲ့ဆိုပြီးပြန်နှံခဲ့တဲ့အကြောင်းအရာကိုဆက်ဆေးပေးပါမယ်။ ကိုတက်တယ်လီဂရမ်ချန်နယ်ကနေဧပြီလ25ရက်နေ့မှာဖြန့်ဝေထားတာဖြစ်ပြီးဖေ့စ်ဘွတ်မှာလည်းအဲ့ဒီအကြောင်းကပြန့်နှံ့ခဲ့တာတွေ့ရပါတယ်။ဒုထောက်ထားတဲ့လူ၅ဦးနဲ့အတူလက်နက်တွေဖြန့်ခင်းထားပြီးတော်လှန်ရေးရဲဘော်တွေလို့ယူဆရတဲ့မတ်တပ်ရထားတဲ့သူတွေပါဝင်တဲ့ဓားပုံနှစ်ပုံနဲ့အတူဖြန့်ချီထားတာပါ။ဒီလိုပြန့်နှံ့ရမှာဖမ်းဆီးခံရသူတွေကိုရေစကြိုPDF
အကျန်းဖတ်၅ဦးလို့ပြောထားပြီးရေစကြိုပီဒီအက်၅ဦးရဲ့နာမည်နဲ့ရွှေနာမည်တွေကိုပါတက်တဲ့အဖြစ်ပို့တွဲဖော်ပြလိုက်တယ်လို့ရေးသားထားတာပါ။ဒီအကြောင်းအရကိုစစ်ဆေးကြည့်တဲ့အခါလွတ်လပ်ပြီးယုံကြည်စိတ်ချတဲ့သတင်းဌာနတွေမှာမြင်းချံပူပေါင်းတက်ဖွဲ့တွေကစစ်မင်းစစ်စင်ရေးဖြစ်မြင်းချံမျိုးကြည်ရွာကစစ်ကောင်စီတက်ဖွဲ့ဝင်တွေနဲ့ပြူစောတိတွေတက်ဆွဲထားတဲ့စခန်းကိုတိုက်ခ
MGN Taika Facebook Samyan Hama, Type Wedwin Thing and get a Leonard Way, Pansy Yami to the Double Nedu, Second Thing, Type Wen Patabi, Pidugo, Tipit and Hara Trishiabare. Dabian go the Telegram Chenema, Popia Tari, John Amerigo, Sissi like the Akama. She is a John Munet Hema, Chenya Yata Kurheda, Nemeta to Tishini Rago, Sissi Trishiabi. Nweni Yamane, Nyau Yasu and Nemene, Yarigaro, she is a John Munet Hema, Nemeta to Mishibau. Double ma, Pansy can do a yoga ngao web pedalo, secondsy talk and do the ye, popia tamuma, PDF ngao ye nemene, Shona Medrigo, the day popia libare, lo hita tabime, Shona mene luna medre popianga, conna uti shinit out do yabare. Dabi mince mune, yes a jo muriha, nika mu shibime. Tiny daji to cool take a murim hobe, mince muha, mendele dime up yippee, yes a jo munegaro, magui dime up yabare. Second thing, type web pipwagere, Minchem Munet, Giane, she's a Joe Munet, Hega, Chenya Yaruha, Goga Atma, Sisi de Kamale, Jayuajin Nikam Hulem Shibau. Tajang di Jayan Patabi, Sisi Trishimuma, don't lay it up her winry. Minchem Munet, Dremma, Amandega, second thing, type worry, Losan Gaby. Sadane, Busotti Rigo, Pansy Nine Gaby May, second see Talk and Duriga, second thing, type web Mapitia. Sadane, Busotti, Pansy Kayamumashidia, the dead Mari Panty be piawini da pepare. Bidurinine, Lumunguyaka, Pianna Murigo, Chachim Yongibe, Lula be Yongi Sacha, the dead Tanarima, Popia Tamu Shimshigo, Yazosa Sagi Jabo, Jambu Jamare, the dead Mamma Quaja Kane, Tamamho, the dead Malo Tandia Shide Suing, do we fetch a face of Pish Male, Layam Mimian Jabo Picola Yabare? ဒီစနေမြပြောင်းလဲနေတဲ့ခေတ်အစီအစဉ်ထဲမှာအွန်လိုင်းသုံးဆွဲသူတွေအနေနဲ့တဆင့်စကားနဲ့ကြားရတဲ့သတင်းတွေအင်တာနက်ပေါ်ကတွေ့ရတဲ့သတင်းတွေကိုမှန်လားမှားလားဆိုတာကိုယ်တိုင်စဉ်းစားဆုံးဖြတ်ကြမယ်ခြင်းဖြစ်ပါတယ်။ကြားနေရမြင်နေရတဲ့သတင်းတွေကိုအမှန်မှားခွဲခြားရခန့်နေရင်လဲဒီဗီဖက်ချက် Facebook Page ကိုဆက်သွယ်မေးမြန်းနိုင်ပါတယ်။အားလုံးပဲအွန်လိုင်းတိုင်ရင်ဖက်ချက်ကြပါလို့သတင